အားလုံးပဲမင်္ဂလာပါကျော်စစ်ကေဖူဖလော်လီယာနေပြီးပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျော်စစ်ကဒါအညာမြေပကံအောင်ရောက်နေရပဲဖြစ်ပါတယ်ပကံအောင်ရောက်တော့ဆိုတော့ကျော်စစ်ကဒီမှာအညာထမင်းဟင်းအဝါစားမယ်ပေါ့နော်အဲ့တော့ကျော်စစ်ဒီမှာအီအီတူဆိုတဲ့မြန်မာထမင်းဆိုင်လေးမှာရောက်နေတယ်အဲ့တော့ကျော်စစ်နဲ့အတူဒီမှာမြန်မာထမင်းအဝါစားမယ်အားလုံးပဲလိုက်ခဲ့ပေးအောင်နော်သွားမယ်လားအမောင်ပါလေထမင်းအဝါစားဒီမှာကျတော့ဘယ်လိုလဲမသိဘူးဟုတ်4000ပါ4000ဩဟုတ်ဩအရန်ရင်း10မျိုးအရန်ရင်း10မျိုးနဲ့ကိုအဝါစားကို4000အတဟင်းကကြတော့1မျိုးလားအတဟင်းက1မျိုးဩအတဟင်း1မျိုးဟုတ်ဟုတ်အဲဒီဘာသားရေးရလဲမသိဟုတ်ဘာစိတ်သားစိတ်ကလေးစားမဲနဲ့ဩဟုတ်ဒါစက်သားဒါမဲတဲ့ဩဟုတ်ဝက်ပုံးရေးရတယ်ဝက်ကလေးစားအဲ့ဒါပဇွန်ပဇွန်နဲ့လည်းအတူတူပဲလား4000ပါဟုတ်မှာဟုတ်အဲ့ဆိုဒီပဇွန်နဲ့တပွဲပေးပါလားနော်ဟုတ်ကဲ့ဟုတ်ပဇွန်နဲ့တပွဲပေးပါအဲ့တော့ကျဆစ်ဒီမှာအဝါစားမှားထားရပေါ့နော်အဲ့တော့ကျဆစ်နဲ့အတူဒီမှာအညာရောက်တုံးဆိုအညာထမင်းအဝါစားကြမယ်နော်သွားမယ်လားကျဆစ်ဒီမှာထမင်းအဝါစားမယ်ပေါ့နော်ဒီမှာကတော့အရန်ရင်း10မျိုးနဲ့အတိုင်းတစ်မျိုးမှာ4000ပဲဆိုတော့ကျဆစ်အဝါစားလို့ရပြီပေါ့နော်အဲ့တော့အဝါစားမယ်အဲ့တော့မစားခင်အေးလေးမှားလိုက်အောင်မယ်ပေါ့နော်ဟိုပက်စီတစ်ဘူးလောက်ပေးပါဟုတ်ကျေးဇူးပါဟုတ်ငါပိချက်ကလေးပေါ့နော်အညာငါပိချက်ကလေးပါညာငါပိချက်ကလေးထည့်ပါမယ်ပြီးတော့ကျဆစ်ကတော့ဒီမှာပဇွန်နဲ့မှားထားတာပေါ့နော်ပဇွန်ကတော့ဒါမြစ်ပဇွန်ပေါ့နော်မြစ်ပဇွန်နေဒီကစားပါမယ်အရင်ကြွေးပါမယ်အားလုံးပဲစားကြပါအောင်ခင်ဗျအားပါမယ်အားကြပဲနဲ့မအတို့လေးလည်းပေးထားအတို့အစုံမယ်အတို့လေးလည်းသတ်မယ်ငါကြအညာပုံးရည်ကြီးတော့ကျပဲကျပဲတော်တော်ဒီမှာကြတော့တောက်ကလေးဆိုလို့ရှင်တပွဲကိုတထောင်ပဲပေါ့နော်ဒါမျိုးမှားလို့ရတယ်အကြီးရတုပ်လေးစမ်းမယ်ရှေ့ပဲဒီတော့ကစစ်စစ်လေးတုပ်တာကောင်းတယ်အတော်ဘုံကြကြဆာမယ်ကြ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 တတုံးကိုတထောင်ပေါ့နော်ဒါမျိုးတက်တက်ရောင်းလာကြကြနာဒီပြဒီမှာပက်စီလေးတောက်မယ်ဟိုမှာအင်္ဂလိပ်ရှယ်ပဲဒါကြတော့ပဲပြင်ကျင်တော့အဲ့တော့အညာဆိုကြတကယ်အညာအရန်ဟင်းလေးကြီးပဲပေါ့နော်ကထန်ရောက်လို့ရှိရင်တော့အညာထမင်းကတော့မစားမဖြစ်ပါတော့။စားပြအောင်စားပါတော့။ဒီမှာမြန်မာထမင်းဆိုင်တုံးကောင်းကောင်းလေးလည်းအများကြီးပဲဒီပကံမှာဆိုရှင်ဒါကတော့ E2 ဆိုဆိုင်လေးပါတော့။ဒီမှာလည်းဒီလိုအညာအတုတ်တွေရောလို့ရှိရင်အညာဟင်းအစုံရောဆိုတာစားတာတော်တော်မိုက်တယ်။အညာလက်ရလေး။ใช่ป่ะ
มันแท้ๆเหมือนว่าซ่าสดแตกดอกตาเลยอ่ะโอ้ยจริงๆนะวะตาเนี่ยฉัดตาดิบาအစကဒီမှာအညာရောက်လို့ရှိရင်တော့ဒီပုံးရည်ကြီးတို့ပြည့်အညာရင်းတို့ကတော့မစားမဖြစ်ပေါ့နော်ပကံကြတော့ဒီပကံဖျားဆိုလို့ရှင်လို့ရှင်လဲလဲဝင်ညိုတန်တညာညာဆိုတဲ့အတိုင်းပဲပေါ့နော်ဒီပကံဖျားပေါင်း၄သန်းကျော်ပေါ့အဲ့တော့ဖူးရတယ်ပကံဖျားတွေပက်ပြီးဖူးဆိုဘိုက်ကအယန်းစားအယန်းစားဒီလိုမျိုးအဝါစားဆိုင်မျိုးမှာအဝါစားရတာရှယ်ပဲအယန်းသဘောကြရဲ့လက်မလက်ပွင့်တုပ်လို့ပြောတာကျွန်တော်မစားဘူးဒါကြောင့်မလက်ပွင့်ซึ่งจริงๆนะซ้าลูกก่อนนะรู้สึกอัตตกะเล่แหละตะบวยตะถองทุ่งครับတော့အေးပြေဒီညမှာသမင်းရင်းအစုံနဲ့ပက်စင်ရလည်းအရန်လိုက်နေရောပဲစားရအမိုက်တဲ့တော်တော်ဒီဟင်းအီအီတွေပါလေဆိုလို့ရှင်လို့ရှင်လုံးဝပက်စင်ကြီးကွက်တီပဲအင်းအင်းမထားတော့မှာ၃မကန်ပါတော့ဟောမှာစားလို့ကောင်းလို့ဒါလေးကတော့မြစ်ထားညကိုထောင်းထားတာဗောနော်ဆိုစီအရန်ဟင်းနေရာလေးစားရများတော့လေမာချိုးဟင်းနေဆိုစားတော့မစားရသေးဘူးဒါညထောင်းလုံးဝအရန်ဟင်းဆယ်မျိုးနဲ့ကိုရှယ်ပဲဒါကြတော့နံပါတ်ချင်းတော့နံပါတ်ချင်းတော့ AEB ဗောနော်မာနံပါတ်ချင်းတော့ပဲညထောင်းလေးရဲ့ရှယ်ပဲညထောင်းလေးอ่ะဟင်းနေတော်တော်များတော့တော့စားလို့ကောင်းတာအမောင်ဘူးတော့အများစားလို့ကောင်းမလာကြောကြောဒီချင်းကြောလူကြာပြီပေါ့နော်ခမဲသားရင်ကြောပြင်မလာတမားရဲ့ကလေးနဲ့အရန်အေးရတက်တော်ရဆောင်းမယ်အန်းသားလို့ကောင်းဟုတ်ပါအေးပြေတော်လေးကတော့ဒါအညာရောက်တုံးပေါ့နော်ကျောက်စီကဒီမှာအညာထမင်းအဝါစားပြီးတော့ကြတော့အားလုံးဝင်းမြပေးလိုက်တာပဲဖြစ်ပါတယ်စားလို့လည်းအရန်ကောင်းတယ်အဲသုံးမကန်ဘောပေါ့နော်အရန်အီပြေမဲ့ဒီမှာပက်စီတောင်းလိုက်ထမင်းစားလိုက်နေပေါ့နော်အရန်ကိုပဲအီလည်းပြေပြီးတော့ကြတော့စားရတာအရန်ကောင်းတယ်ပေါ့နော်ဒီဆိုင်လေးရဲ့လိပ်စာလေးကကြတော့သူကပကံမျိုးဟောင်းပေါ့နော်ဒီအာနန္ဒာဖျားမြောက်ဖက်ပေါ့နော်အာနန္ဒာဖျားမြောက်ဖက်မဟုတ်ဒီမင်းဟိုချမ်းသာဖျားလမ်းခွဲပေါ့နော်လမ်းခွဲမှာရှိပါတယ်အဲ့တော့ဒီဆိုင်လေးမှာလည်းကြုံလို့ရှိရင်လာပြီးတော့ကြတော့စားကြည့်ပါအဲကျောက်စီကတော့ဒီနေ့စားရတာဘိုင်လည်းအရန်တင်းသွားပြီပေါ့နော်အဲ့တော့ကျောက်စီကဒီနေ့ဘလော့လေးကိုဆုံးအောင်ကြည့်ပေးကြရသူအားလုံးလည်းကျေးဇူးများကြီးတင်ပါတယ်ကျောက်စီကနောက်ဘလော့လေးမှာပြန်ပြီးတော့ကြတော့တိတ်ဆုံကြပါမယ်အားလုံးပဲတတ်တာ